aku kira macam mana yuk biasa macam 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 ร้านอยู่ร้านแค่จุดเดียวโอ้แค่การลุยเลยแค่จุดเดียวโอ้เอาเฉลี่ยร้านซ่าเลยแค่จุดเดียวอามารู้เลยเลยลุยร้านซ่าเลยแล้วก็แค่จุดเดียวตัวเบดีจำไม่เนี่ยยี่จงไล่ข้าจะน้องจำไม่ยุ่งซาบีอะไรกูแบบกูกูกูเสพดีเขียวจัวเมชี่เอ็นเอชี่เอ็นเชิงคาลิมาอารมณ์ช่วยแทนช่วยตาบีร้องตีดีชากูจำไม่ยุ่งกูกูยุ่งซาอย่างเนี้ยอามาเฉยมาเลยแต่ละเลยโอ้คิดได้ขนาดคิดได้เฉยมาร้องคิดได้ขนาดร้องที่แข่งสิ่งของมึงยามาบอกอยู่ร้านยา
ဘာမှမတန်နိုင်ဘူးလေပါလေရုံးတေပါနေမှာဒီပိတ်မယ်လို့ကြားရတယ်ဘောကလည်းထုတ်လုံးရေရောဒါတရုတ်ဆောင်ဝမ်းတာတယ်ဘာလို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့ကျမရေးမှမကောင်းကြတာเนาะအပြင်လောကအခြေအနေမကောင်းလည်းလူဟိုအဝင်အထွက်တွေဟိုအခုဆိုပွဲလမ်းတပိတ်တွေလည်းဖိတ်ထားတယ်ဆိုတော့ပိတ်မယ်ဆိုရင်အမားတို့တောင်မှဒါ producer ဆိုင်နဲ့မစင်စားတော့ဘူးအားလုံးလူတိုင်းလူတိုင်းအန်ရဲ့ကိုယ့်အတွက်ကိုရှိလာနိုင်တဲ့အတွက် safety ဆိုတာလေယူဖို့ယူတဲ့နဲ့ထင်းတဲ့ကြောင့်ပိတ်တင်ပါတယ်ရှင်။ viral ရောဟုတ်ကဲ့ဒီပွဲရှိသွားတဲ့ကမိုးပြို့တော့တတ်တယ်။အခုနကပြောသလိုပဲလေတတ်နိုင်လို့မိုးပြို့အကုန်လုံးပြို့တာအကုန်လုံးခံရတဲ့အချိန်ဆိုတော့ရွှေ့သွားပူရောင်ကောင်းတဲ့ဝမ်းသာတယ်ပေါ့နော်။ဘာလို့လဲဆိုတော့ကျန်းမာရေးအရေးကြီးတယ်ပေါ့။ဟုတ်ကဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘယ်လိုလဲတဲ့ဒါထိန်းသိမ်းဖြစ်တယ်အော်အမားတို့မှလည်းမဟုတ်ပါဘူးလူတိုင်းကအခုဆိုဘာလို့တူတာအကျမ်းမာရေးအပုဒ္ဒတာတွေရောအပြင်ပုဒ္ဒတာတွေအားလုံးအပြည့်စုံတယ်ဆိုတော့ခါကြတော့ကိုယ်ကျမ်းမာရေးကိုတော့အထူးတက်လဲဂယုစိုက်တာတော့မရှိဘူးတို့ပေတဲ့လို့တန်ရှင်းနဲ့စားစားစားတယ်ပြီးခုတို့အချိန်မှဆိုသူများရဲ့နေရာမသွားဘူးပြီးတော့အမားတော့အစားအသောက်ဆိုလို့ရှိရင်လည်းအဲ့လိုကျမ်းမာရေးနဲ့ညင်ညွတ်တာကိုဟိုလေးချက်ပြီးတော့ပူစားတော့ဖြစ်လာတယ်ပေါ့နော်အရင်တော့တွေ့ကြရအရင်စားတယ်စားချင်တာလည်းစားတယ်ပဲအခုဆိုလို့ရှိရင်ဒီစားစားကိုနဲ့တင်မှာမလားဒီဟာစားပြီးကိုပါဖြစ်နေတယ်ပေါ့နော်အဲ့လိုလေးတော့ဂိမ်းဆိုင်ရတာပေါ့ဘိုးရ